basic grammar in use ဆက်လက်လေ့လာမယ်သင်ခန်းစာကတော့ unit 78ဖြစ်ပါတယ် unit 78က every and all လို့ခေါင်းစည်းလေးပေးထားတယ် every အရာရာတိုင်းနဲ့ all အားလုံးလို့အဓိပ္ပာယ်ဆောင်တော့စလုံးနှလုံးကိုခေါင်းစည်းပေးထားတယ် every နဲ့ all အကြောင်းကိုရှင်းမှာဖြစ်ပါတယ်သူတော့ section A section B နဲ့ section C ဆိုပြီးတော့ကဏ္ဍ3ခုနဲ့ဖွဲ့စည်းထားတာတွေ့ရပါတယ်ခု every အကြောင်းလေးကိုကြည့်ပါရုပ်ပုံလေးမှာအိမ်လေးတွေကဆင်တူပါခြံစည်းရိုးလေးတွေကဆင်တူပါဟောဒါလေးကိုညာဘက်ချမ်းမှာလေးလိုလေးသူကဆိုထားတယ် every house on the street is the same လမ်းဒီလမ်းမှာရှိတဲ့အိမ်တိုင်းကနော်အိမ်တိုင်းလို့ပါလားပြန်တာပေါ့နော်အိမ်တိုင်းဆိုတော့လေနော်ဒီ every house on the street ဆိုတဲ့အလွယ်တလွယ်လုံးကိုတစ်ခုကိန်းမဲ့ယူရပါတယ်ဒါကြောင့်ကရိယာလေးကို is နဲ့သုံးသွားပါတယ် every house on the street is the same လို့ဒီလိုလေးရေးရပါတယ်သုံးရပါတယ်အဲ့တော့ every နဲ့ဖွဲ့စည်းထားတော့လည်းပဲသူကအိမ်တိုင်းလို့ပြောတော့လေအများကြီးမဟုတ်ပါဘူးတစ်ခုကိန်းကတ္တာဖြစ်တယ်ဒါကြောင့်ကရိယာလေးကို is ဆိုတဲ့နော်တစ်ခုကိန်းကရိယာနဲ့သုံးပြသွားတာဖြစ်တယ်သို့တော်လည်းပဲ every house on the street ဆိုတာဘာလဲတူလဲ all the houses on the street နဲ့တူနေပါတယ်နော်အဲ့ all the houses on the street ဆိုရင်တော့သူကကရိယာလေးဟာ is နဲ့ရေးလို့ရမှာမဟုတ်တော့ပါဘူးသူက r ကိုပြောင်းသွားပါလိမ့်မယ်ဟောဟုတ်ပါပြီဒါတွေအောက်မှာဆက်လက်ပြီးတော့ရှင်းပြမှာဖြစ်ပါတယ်အောက်မှာရှင်းလင်းချက်တစ်ခုစပါတယ် we use every plus singular noun ငါတို့ဟာ every နဲ့တစ်ခုကိန်းနာနေနဲ့တွဲသုံးကြတယ်ဥပမာ every house ဆိုတာမျိုး every country ဆိုတာမျိုးတွေပေါ့နော်နမူနာတစ်ကြောင်းကြည့်ပါ Sarah has become to every country in Europe ပြန်ပြောပါမယ် Sarah has been to every country in Europe Sarah ဟာဥရောပတိုက်ကနိုင်ငံတိုင်းကိုရောက်ဖူးတယ်လို့ပြောတာပါ has been to ဆိုတာရောက်ဖူးတာပါ every country လို့သုံးသွားပါတယ်အခု every ကိုထပ်သုံးပြပါဦးမယ် every summer we take a vacation at the beach နွေရာသီတိုင်းမှာငါတို့ကမ်းခြေမှာအားလည်းရဲ့နားယူကြတယ်လို့အဓိပ္ပာယ်ဆောင်ပါတယ် every summer ကိုသုံးတယ်နောက်တစ်ကြောင်းမှာ she looks different every time I see her နော် every time I see her ဆိုတာငါသူမကိုမြင်တိုင်းမှာသူမဟာမတူညီဘူး၊ကွဲပြားခြားနားနေတဲ့ပုံပေါ်တယ်။ဟုတ်လားဒီတစ်ခါတွေ့တော့အဝတ်အစားတစ်မျိုးနောက်တစ်ခါတွေ့တော့ဒီဇိုင်းတစ်မျိုးနောက်တစ်ခါတွေ့တော့ fashion တစ်မျိုးဒီလိုမျိုးသူကအပြောင်းလဲတွေလုပ်နေတော့မြင်တိုင်းမှာပြောင်းလဲတွေဖြစ်နေတော့ different မတူဘူးလို့ပြောတာဖြစ်ပါတယ်။ဟုတ်ပါပြီ။နောက်တစ်ကြောင်းကဒီလိုလေးရှင်းပြပါတယ်။ use သုံးပါ a singular verb after every ရှေ့မှာရေးပြီးပြီဆိုရင် every ရှေ့မှာဆိုတာ subject နေရာပါ every ကိုရေးပြီးပြီဆိုရင်တော့ singular verb တစ်ခုကိန်းလေးပဲသုံးပါလို့ဒီလိုသတိတရားလေးဖြစ်အောင်ပြောတာပါနော်ဥပမာ every house on the street is the same လို့နမူနာလေးမှာပါသွားပါတယ် every house on the street လမ်းမှာရှိတဲ့အိမ်တိုင်းကတော့ the same တူတူတွေပဲနော်အဲ့ဒါကို are the same လို့သွားရေးလို့မရပါဘူးဘာဖြစ်လို့လဲဆိုရင်every house on the street ဆိုတဲ့ subject ဟာတလွဲလုံးတစ်ခုခင်းလို့ပဲယူရပါတယ်ဒါကြောင့်ကရိယာလေးကို is သုံးပါ are သုံးလို့မရပါအလားတူပါပဲနောက်တစ်ကြောင်းမှာ every country has a national flag နော်နိုင်ငံတိုင်းမှာအမျိုးသားအလံဆိုတာရှိပါတယ်နိုင်ငံတိုင်းမှာအမျိုးသားအလံဆိုတာရှိပါတယ်နော်အလံတစ်ခုရှိတယ်လို့ဒီလိုဆိုပါတယ် every country ဟာ has သုံးရပါတယ် not have ကိုသုံးလို့မရပါဘူးနော်ဟုတ်ပါပြီအခု compare every and all every နဲ့ all လေးကိုနိုင်ရှင်ကြည့်ဖို့နေရာလေးရောက်လာပါပြီဘယ်ဘက်ချမ်းမှာ every အကြောင်း2ကြောင်းရှင်းပြတယ်ညာဘက်ချမ်းမှာ all အကြောင်း2ကြောင်းရှင်းပြပါတယ်အဲ့တော့ဘယ်ဘက်ချမ်းကိုစကြည့်လိုက်ရအောင် every student in the class passed the exam အတန်းတွေကကျောင်းသားတိုင်းစာမေးပွဲအောင်ခဲ့တယ်လို့ဒီလိုလေးသုံးသွားတယ်ညာဘက်ချမ်းကိုကြည့်ပါ all သုံးပြပါလိမ့်မယ် all the students in the class passed the exam တန်းထဲမှာရှိတဲ့ကျောင်းသားအားလုံးစာမေးပွဲအောင်ကြတယ်လို့ပြောတာပါအဓိပ္ပာယ်တူတူပါပဲနော်သို့တော့နောက်ကျောင်းမှာတော့နည်းနည်းသတိထားမယ်ဟာပါလာပါပြီ
ဘယ်ပဲချမ်းကိုကြည့်ပါ every country has a national flag နိုင်ငံတိုင်းမှာနော်မြို့သားအလံတစ်ခုဆိုတာရှိတယ် has လို့သုံးသွားတယ် every country subject has ဆိုတာလေးက verb ပါနော်သို့တော့ညာဘက်ချမ်းကိုကြည့်ပါ all countries have a national flag နိုင်ငံအားလုံးမှာမြို့သားအလံတစ်ခုတော့ရှိကြတယ် all countries ဆိုသုံးသွားတယ် subject ကနော် verb ကဘာသုံးသွားလဲ HES ဟုတ်သေးလားဆိုတော့မဟုတ်တော့ပါဘူး HEV ပါ country မှာလည်း COUNTRY မဟုတ်တော့ပါဘူး COUNTRIES ဖြစ်သွားတာလေးကိုသတိထားလိုက်ကြပါဟုတ်ပါပြီအခုဆက်လက်ပြီးတော့ every day and all day ဆိုတဲ့ခေါင်းကြီးလေးဒီခေါင်းကြီးလေးပါ every day and all day ဘယ်လိုကြွားတယ်လဲကြည့်အောင်ဘယ်ဘက်ထဲမှာ every day ကြောင်းရှင်းပြမှာဖြစ်ပါတယ် every day ဟာon all days နေ့အားလုံးလို့တို့ပြောချင်တာဖြစ်တယ်တဲ့နော် on all days ဆိုတဲ့အဓိပ္ပာယ်ဆောင်တယ်တဲ့ every day ညီမချင်း on all days ပါနော်ဘယ်လို on all day တာလဲကြည့်ပါအောက်က how often ဘယ်လောက်ခဏခဏလုပ်တယ်လဲလို့ဒီလိုမေးကြတဲ့အခါမှာတနင်္လာနေ့မှာလည်းလုပ်တယ်အင်္ဂါနေ့မှာလည်းလုပ်တယ်နော်ဗုဒ္ဓနေ့ကြာတယ်ပြီးတော့ကြာနေ့စနေနေ့စသဖြင့်တော့9ရက်ရှိတဲ့နေ့က9ရက်လုံးအကုန်လုပ်တာကိုဘယ်လိုတော့လဲ every day လို့ပြောသုံးရပါတယ် every day ဒီဘက်လုံးမှာရှိတဲ့ day 7 days ပေါ့နော်7 days လုံးကိုအကုန်လုံးတာလဲ every day လို့ရည်ညွှန်းပြီးတော့သုံးတာဖြစ်ပါတယ်ဒါကြောင့်အောက်မှာဥပမာလေးအကြောင်းကြည့်လိုက်မယ် it rained every day last week လွန်ခဲ့တဲ့ဘက်ကနေတိုင်းမိုးရွာခဲ့တယ်လို့ဒီလိုသုံးတာပေါ့နော်လွန်ခဲ့တဲ့ဘက်က9ရက်ရှိတဲ့နေ့ကတစ်ပတ်9ရက်ရှိတဲ့နေ့က9ရက်လုံးကွယ်မိုးတွေရွာခဲ့တယ်လို့ဒီလိုသုံးတာပေါ့နော်သို့တော့ညာဘက်ချမ်းလေးကိုကြည့်ပါ all day ကိုပြောရမယ် all day ညီမချင်း a complete day တနေ့ကုန်လုံးအဓိပ္ပာယ်ဆောင်တယ်ဒီ all day ကြတော့နော် all day လို့ရေးတာတော့ all ဆိုပြီးတော့နောက်က day မှာ s မပါဘူးနော်သတိထားဖို့လိုတယ်နော် all days လို့သွားရေးလို့မရဘူးနော် all day လို့ s မပါပဲရေးလို့ရှိရင် a complete day နော်တနေ့လုံးအစအဆုံးကိုပြောချင်တာအမှ all day ဆိုတာအောက်မှာ timeline ကြီးနဲ့ပြထားတယ် beginning of the day ဒီနေ့ရဲ့အစဟုတ်လားဒီဘက်က end of the day ဒီနေ့ရဲ့အဆုံးဒီနေ့ရဲ့အစဒီနေ့ရဲ့အဆုံးဆိုတော့တနေ့ကုန်ပေါ့အဲ့ဒါလေးကိုကဘယ်လိုခေါ်ရလဲ all day လို့ခေါ်တာဖြစ်ပါတယ်ဒါကြောင့်မလို့ဥပမာတစ်ကြောင်းကြည့်လိုက်ပါပို့ရှင်းသွားမယ် it rained all day yesterday မနေ့ကတနေ့ကုန်မိုးတွေရွာခဲ့တယ်ဟုတ်ပြီနော်အဲ့ဒီတော့ it rained every day last week နဲ့မတူပါဘူးနော် last week မှာဆိုရင်သူက9ရက်လုံးမိုးရွာတာကိုပြောတာဖြစ်ပြီးတော့အခုကပါလေမနေ့ကတနေ့မှာနေ့အစကနေနေ့အဆုံးအထိနေ့ထွက်မှနေဝင်အထိမိုးရွာခဲ့တာကိုဆိုလိုတာပါဒါဆိုရင်ရှင်းတော့ပါပြီဟုတ်ပြီဒီကြောင်းတော့ကြံသေးတယ်ဘယ်ဘက်ဆမ်းမှာဒီကြောင်းကြည့်အောင်ဘယ်ဘက်ဆမ်းမှာ watches TV for about 2 hours TV ကြည့်တာ2နာရီရှိတယ်2နာရီကြည့်တယ်လို့ပြောတာပါ every night ဆိုတော့ညတိုင်းဘေးက2နာရီ TV ကြည့်တယ်ဆိုရင် every night ဆိုတာလေးက on all night ညအားလုံးကိုပြောတာဒီ all ကြတော့ night မှာ s လေးသုံးထားတာတွေ့လိမ့်မယ် all မှာ night မှာ s လေးသုံးထားတာတွေ့မယ်ဒီအပေါ်က all day လုံးကတော့ day မှာ s မပါတာသတိထားမိလိမ့်မယ်ဟုတ်လား day မှာ s ထက်သုံးရတာရှိတယ်နော်မသုံးရတာလည်းရှိလိမ့်မယ်ကွာဒါဒီကောင်ကတော့မသုံးရတဲ့ဟာလေးနဲ့ရှင်းပြသွားတာပါအဓိပ္ပာယ်တစ်မျိုးထွက်ပါတယ်ဟုတ်ပြီနော်အဲ့တော့ all night ဆိုတာလေးကဒီသဘောလေးပါပဲ all night ဆိုတာလေးကရှိသမျှညအားလုံးကိုပြောတာဖြစ်တယ်ဒါကြောင့် every night ညတိုင်းနော် about 2 hours 2နာရီလောက်ကို watches TV ကြည့်တယ်လို့ဒီလိုလေးဆိုသွားပါတယ်ဟုတ်ပြီညဘက်တစ်ချက်ကြည့်အောင် on Monday တနင်္လာနေ့မှာI watched TV all night ငါ TV ကိုညလုံးပေါက်ကြည့်တယ်လို့ပြောတာဒီ all night ကြတော့ညီမချင်း the whole night ညလုံးပေါက်ကို the whole night လို့ပြောတာတညလုံးလို့ပြောတာညရဲ့အစကနေပြီးတော့ညရဲ့အဆုံးအထိဒီသဘောလေးပါသွားပါတယ် all night ပါဒီပါ also တဲ့အလားတူစွာပဲတဲ့ every morning မနေ့တိုင်း every week သတင်းပတ်တိုင်း every summer နေရာဒီတိုင်းလို့ဒီလိုလေးသုံးနိုင်တယ်လို့တဲ့ဒီဘက်ချမ်းမှာလည်းပဲ all morning တမနေ့လုံး all week တစ်ပတ်လုံး all summer တစ်နွေလုံးဒီလိုအိဗယ်ဆောင်အောင်လည်းပဲသုံးလို့ရပါတယ်သတိတော်ထားရမယ်အသုံးလေးတွေဖြစ်ပါတယ်ဆက်လက်ပြီးတော့ session C ကိုကြည့်အောင် session C မှာ everybody everyone ဒါလူကိုပြောတာ everything ရာဝတ္ထုကိုပြောတာ everywhere နေရာကိုပြောတာဖြစ်တယ်ဒါလေးတွေရဲ့အသုံးကိုလည်းတစ်ခုချင်းရှင်းပါမယ်everybody everyone ဆိုတာ people ကိုပြောတာဖြစ်ပြီဥပမာလေးကဘယ်လိုသုံးသွားလဲ everybody or everyone needs friends
နော်လူတိုင်းမိသင်္ဟာဆိုတာလိုအပ်တယ်နော်ဘာပြောတာလဲညီမချင်း all people need friend အဲ့ကျတော့ all people ကျတော့ need မှာ s မလို့တော့ဘူး everyone ကျတော့ဗာလဲ need မှာ s လေးလိုတာသိထားပြပါလိမ့်မယ်ကဲနောက်တစ်ခု everything ကိုကြည့်အောင် everything နော် everything ကအရာဝတ္ထုများအတွက်သုံးတာ things တွေအတွက်သုံးတာဖြစ်တယ်မိကုံးလေးနဲ့နမူနာပေးထားတယ်နော်ကြည့်အောင် do you have everything you need မင်းမလိုအပ်တဲ့အရာတိုင်းမင်းမရှိသလားလို့မေးတာပါနော်အဲ့ everything ကဘာလဲတူလဲ all the things you need မင်းလိုအပ်တဲ့အရာအားလုံးလို့ပြောချင်တာဒီ everything ညီမချင်း all the things ပါပဲနော်ဒီလိုလေးရှိပါတယ်အဲ့တော့ everywhere ဆိုတာလေးကတော့ places နေရာများအတွက်သုံးတာဥပမာလေးတွေတစ်ချက်ကြည့်အောင်နော်ဥပမာလေးတွေကဒီလိုမေးထားတယ် I lost my watch ငါနိုင်ပျောက်သွားတယ်နိုင်ပျောက်သွားခဲ့တယ် I've looked everywhere for it look for ရှာဖွေတာ everywhere နေရာတကာမှာရှာတာငါနေရာတကာမှာရှာပြီးပြီလို့ပြောတာနော်အဓိပ္ပာယ်လေးက I've looked ငါရှာတယ်ကြည့်တယ်ပေါ့နော် in all places နေရာတိုင်းမှာငါကြည့်တယ်လို့ပြောတာတော့ everywhere ဟာနေရာတကာနေရာတိုင်းလို့အဓိပ္ပာယ်ထွက်တာကိုတွေ့ပါပြီနော်ဟုတ်ပါပြီအောက်မှာသတိထားမယ်အားလေးကိုဒီလိုလေးသူကရှင်းထားတယ်use သုံးပါ a singular verb တစ်ခုကိန်းကရိယာကိုသုံးပါ after everybody everyone everything စရတဲ့နောက်မှာဘာသုံးမလဲတစ်ခုကိန်းကရိယာကိုသုံးပါမကြည့်အောင် everybody has problems everybody everyone has problems ဟုတ်လား everybody have လို့သုံးလို့မရပါဘူးနော် every ဆိုတော့အရာရာတိုင်းဆိုတော့လူတိုင်းဆိုတော့သူကအများကိန်းကြီးလို့ထင်ရစရာရှိတယ်အများကိန်းကရိယာကိုသုံးမိတတ်တယ်အဲ့ဒါသတိထားပါမသုံးမိအောင်ကြိုးစားပါ every ဆိုတဲ့စလုံးလေးနဲ့တွဲတဲ့နော်လူပဲဖြစ်ဖြစ်ပစ္စည်းပဲဖြစ်ဖြစ်ဒါတွေကတစ်ခုကိန်းလို့ကောက်ယူရပါတယ်ဟုတ်ပါပြီခုဆက်လက်ပြီးတော့ဒီငယ်ပိုင်းကိုကြည့်အောင်ဒီငယ်ပိုင်းမှာ complete the sentences ဆိုတဲ့ဝါကြနော်လေးနဲ့စထားတယ်မေးခွန်းလေးနဲ့နော်အားလုံးပေါင်း5ကြောင်းမေးထားတယ်5ကြောင်းမှာတစ်ကြောင်းနမူနာပေးထားတယ်ပြီးရင်ဆက်လက်ပြီးတော့ 78.2 ကိုကြည့်မယ်ဆိုရင် everyday all day ရှင်းလင်းချက်ကလေးကိုမေးခွန်းပြန်ဆင်ထားတာအားလုံးပေါင်း9ကြောင်းရှိတယ်ဒီကြောင်းနမူနာပေးထားပါတယ်နောက်တစ်ခါ every နဲ့ all ပဲ every all ကိုလည်းမေးခွန်းလေး9ကြောင်းဆင်ထားတာရှိတယ်ဒီကြောင်းနမူနာဖြေထားတာတွေ့ပါလိမ့်မယ်ဟုတ်ပြီနောက် 78.4 မှာ everybody everything everywhere လူပုဂ္ဂိုလ်ရဲ့ပစ္စည်းပစ္စယတွေရဲ့နေရာတွေရဲ့ပါတဲ့မေးခွန်းလေးပေါ့နော် every ပါတယ်နောက်ဆုံးတစ်ပုဒ်ကြတော့78.5 ပါသူကလည်း8ကြောင်းမေးထားပါတယ်နော်ဟုတ်ပြီသူကတော့ use only one word ဆိုတော့နော်စလုံးတစ်လုံးပဲတစ်ချိန်မှာစလုံးတစ်လုံးပဲသုံးရမယ်ဆိုတဲ့ဘောလေးကိုပြောတာပါတင်တော်တဲ့စလုံးလေးတွေရွေးချယ်ပြီးတော့တက်ပြီးပါအဖြေများနဲ့ပြီးရင်တိုက်ဆိုင်ကြည့်လို့ရပါတယ်အလုံးအဆင်ပြေရမှာပါ